အားလုံးပဲမင်္ဂလာပါမြန်မာနေယူးအေဂျင်စီချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ပြသွားမယ့်သတင်းကြောင်းအရာတွေကတော့ကွန်လင်တွင်စစ်ကောင်စီအင်အားတရာခန့်ကိုနည်းနည်းရာခွဲရဲတပြိုင်နက်တဲဝင်တိုက်ရာစစ်ကောင်စီဖက်မှ40ခန့်တေဆုံးတဲ့သတင်း စာလင်ကြီးမျိုးနယ်တွင်စစ်ကောင်စီကလေစီမိုင်းဆွဲတိုက်ခိုက်ခံရတဲ့သတင်းနဲ့စစ်ကောင်စီချိတ်ပိတ်ထားတဲ့မန္တလေးတိုင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD စစ်ကောင်စီကချိတ်ပိတ်ထားတဲ့မန္တလေးတိုင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD တိုင်းရုံးဘုံဖောက်ခွဲခံရပါတယ်စစ်ကောင်စီကချိတ်ပိတ်ထားတဲ့မန္တလေးတိုင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD တိုင်းရုံးကမနေ့ညစောပိုင်းကစစ်ကောင်စီနဲ့ဆက်ဆက်နေရာတချို့နဲ့ဘဲငွေထုတ်ဆက်အေဒီယန်တချို့ဖောက်ခွဲခံခဲ့ရပြီးနောက်ညမထွက်ရအမိန့်သတ်မှတ်ထားတဲ့စစ်နယ်အကျော်မှာ NLD တိုင်းရုံးဖောက်ခွဲခံခဲ့ရခြင်းဖြစ်ပါတယ်ညပိုင်းဖောက်ခွဲမှုတွေဖြစ်ပေါ်ခဲ့တဲ့မန္တလေးမြို့မှာဒီကနေ့မနေ့ပိုင်းမှာစစ်ကောင်စီရဲ့စစ်ဆင်မှုများပုံမှုများပြားလာပြီးစစ်မှုမျိုးတစ်ဖက်မှာစစ်ကောင
ပြောဆိုလိုက်လံစေယုံနေကြောင်းသိရှိရပါတယ်တိုက်ပွဲချောင်းတွေကိုဖိအားပေးပြီးအတင်းခေါ်တဲ့အနေထားတွေရှိနေတယ်စုရဲကိုထွေအုပ်ယုံကနေစေပေါ်ယုံအထိချီတက်မယ်ကြီးရင်ပြန်လာမယ်ပေါ့လိုက်တဲ့သူတဦးကိုဆန်တောင်းစီပေးမယ်ကြီးတော့လက်ကုံးရက်ကထွေမှာတော့လူဦးရေအယောက် 50 တောင်းထားတဲ့ဘုတ်တင်ပြပေးမယ့်တင်ကြောင်းရာကတော့ကော့လင်တွင်စစ်ကောင်စီအင်အား100ခန့်ကိုနနေရာခွဲရဲ့တပြိုင်နက်တည်းဝင်တိုက်ရာစစ်ကောင်စီဘက်မှ40ခန့်တေဆုံးတဲ့တဲ့တင်ပဲဖြစ်ပါတယ်စကိုင်းတိုင်းကော့လင်မြို့နယ်တွင်အောင်တော်ဘာလ28ရက်နေ့မနက်9:00အချိန်စစ်ကောင်စီအင်အား100ခန့်ကိုနနေရာခွဲရဲ့တပြိုင်နက်တည်းဝင်တိုက်ရာစစ်ကောင်စီဘက်မှ40ဦးခန့်တေဆုံးနိုင်ကြောင်းအမျိုးသားညွန်ရဲ့အစ
ကောင်စီတက်ဤသေးဆုံးအလောင်းများကိုမင်းချိုးတကြိုပေးခဲ့ကြောင်းကွန်လင်း PDF ကသတင်းထုတ်ပြန်ထားပါသည်။